တိုင်းငံလုံးအပြစ်ခတ်ရေးဆေးစာချုပ်လက်မှတ်ရေးထိုးပြီးနောက်ဆက်လက်ဆောင်ရွက်ရမယ့်အချက်တွေကိုမြန်မာငြိမ်းချမ်းစင်တာ MEC ကကိုယ်စားလှယ်တွေကဒီကနေ့သတင်းမီဒီယာတွေကိုမြန်မာငြိမ်းချမ်းစင်တာမှာခေါ်ယူရှင်းပြခဲ့ပါတယ်အရဖေတရင်နောက်ကိုကျော်ထွန်းနိုင်ငံတင်ပြထားပါတယ်ရှင် သူတို့ကအင်လီဂယ်အော်ဂနိုက်ဇေးရှင်းစက်ကွန်ဒီပေါ်မကရှိတာမရှိတာလွှတ်တော်နဲ့ဆိုင်တယ်အဲဒီကရဲ့အော်ဒါနဲ့သမရလက်မှတ်ထိုးပြီးမတိုင်မီမှာတရားဖြစ်ဖြစ်နိုင်ပိုင်းဖြစ်ဖြစ်ဒါသမရဆုံးဖြတ်လိမ့်မယ်လက်မှတ်ထိုးဖို့ရောက်လာတဲ့ပုံကိုယ်တွေကအင်လီဂယ်အော်ဂနိုက်ဇေးရှင်းပယ်ဖြတ်ပြီးဖြစ်စီရမယ်ဆိုရင်သူ့အဖွဲ့စီကလီဂယ်ဖြစ်သွားတယ်လီဂယ်ဖြစ်
နေဆိုတာလက်တွေ့ဆံပါတယ်ဒါသူတို့ရဲ့မဟုတ်ရင်သူတို့ control area တွေရောဘယ်လိုလုပ်ဖွင့်ပြမလဲဆိုတဲ့သဘောပါပဲအစိုးရဘက်ကစတင်ပါလာမကောင်းခင်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့15ဘွဲ့နဲ့တနိုင်ငံလုံးပြစ်ခတ်ရက်စေးစာချုပ် NCA ကိုလက်မှတ်ရေးထိုးဖို့ဆန္ဒရှိနေပြီးတိုင်းရင်းသားတွေဘက်ကမဆုံးဖြတ်ရသေးပဲရှိနေပါလေ NCA စာချုပ်ကိုလက်မှတ်ရေးထိုးပြီးတဲ့နောက်24နာရီအတွင်းနှစ်ပတ်တက်တွေအနေနဲ့အောက်ခြေတက်တွေတည်အောင်အကြောင်းကြားရမှာဖြစ်ပြီး9ရက်အတွင်းစာချုပ်ပါအချက်လက်တွေကိုအောက်ခြေတက်တွေကိုဖြန့်ဝေပေးရမှာဖြစ်ပါလေ NCA ထိုးတဲ့အုံဖောက်ဆိုပြီးတပ်တိုက်ပွဲတွေရပ်သွားမှာဟုတ်အဲ့တစ်ချက်နောက်တစ်ချက်ကအခုကျွန်တော်တို့ဒီအစိုးရတက်ပြီးတော့ငြိမ်းချမ်းရေးလုပ်ငန်းတွေလုပ်ပြီးကြတဲ့ကဒီတိုင်းသားလက်ကအဖွဲ့တွေကလည်းသူတို့နေပြီဆိုပြီးတော့သူတို့ကြွေးကြော်လာတဲ့နေရာရှိတယ်။တမတော်ကလည်းဒီနေရာတွေကိုအဒီနေရာတွေကငါတို့လည်းအရင်ကဝင်ထွက်သွားလာတဲ့နေရာတွေကိုငါတို့လည်းလာလို့ရတယ်ဆိုတဲ့အမျိုးရှိတယ်။အဲ့လိုဖြစ်တဲ့အခါမှာတမတော်ကဒီနေရာတွေကိုသူတို့အနေနဲ့သူတို့ဝင်ထွက်သွားတော့သွားတဲ့အချိန်ကြလို့ရှိရင်ဘုဘက်ကလည်းဟာတာငါတို့နေရာကိုလာတယ်ဆိုပြီးတော့ပြစ်ခတ်မှုတွေဖြစ်တဲ့တိုက်ပွဲမျိုးတွေရှိတယ်။အဲ့လိုတိုက်ပွဲမျိုးက60ရာခိုင်နှုန်းရှိတယ်။ဒါအခုကျွန်တော်တို့ဒီပြစ်ခတ်ဟိုလက်မှတ်ထိုးပြီးနောက်ပိုင်းပါ။အဲ့တော့အဲ့ဒီကိစ္စတွေကိုကျွန်တော်ရှင်းဖို့ဆိုလို့ရှိရင် GMC လို့ဟာမျိုးဖွဲ့ပြီးလို့ရှိရင်ဒီတပ်နေရာချထားရေးကိစ္စကိုလုပ်မယ်ဆိုတဲ့လုပ်ငန်းစဉ်က GMC ထဲမှာရှိတယ်။အဲ့တပ်နေရာချထားရေးကိုလုပ်နိုင်ရင်ကျွန်တော်တိုက်ပွဲတွေအများကြီးရှော့သွားပါလိမ့်မယ်။ဖြစ်ပတ်ဆိုင်ရာကိစ္စတွေကိုဆောင်ရွက်ဖို့အပြစ်ခတ်ရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ GMC နဲ့နိုင်ငံရေးကိစ္စတွေကိုဆောင်ရွက်ဖို့ပြည်ထောင်စုညဉ့်ဉန်းရေးပေါ်ဆောင်မှုပူးတွဲကော်မတီ UPDJC ကိုအစိုးရတိုင်းရင်းသားနဲ့လူထုကိုယ်စားလှယ်တွေနဲ့ဖွဲ့စည်းသွားရမှာဖြစ်ပါတယ် NCA စာချုပ်ကိုလက်မှတ်ရေးထိုးပြီးတာနဲ့တိုက်ပွဲတွေကပျောက်ကင်းသွားမှာမဟုတ်ပဲ GMT အဖွဲ့ကတက်နေရချထားရေးကိစ္စတွေကိုဆောင်ရွက်ပြီးမှတိုက်ပွဲတွေရော့ကျသွားမှာဖြစ်ကြောင်းလည်းပြောပါတယ်အဲ့တော့ NCA လက်မှတ်ရေးထိုးလိုက်ပြီဆိုတာလေနှစ်ဖက်ကကိုယ်စားလှယ်တွေပါဝင်တဲ့အကောင့်ထံပေါ်မှုဆိုင်ရာညှိနှိုင်းစည်းဝေးGIC ရဲ့ Joint Implementation Coordination Meeting ဆိုရဲအစည်းအဝေးကိုကတ္တကကိုယ်စားလှယ်တွေကစတင်ဖြစ်ပါတာ။အစလေးရဲ့ဒီမှာဒီအစည်းအဝေးကိုခေါ်ပြီးတော့ဒီအရာတွေကိုဖွဲ့စည်းပေးရမှာဖြစ်ပါတယ်။နိုင်ငံရေးဆွေးနွေးပွဲမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆွေးနွေးတဲ့အခါအစိုးရတက်မတော်တိုင်းရင်းသားတွေအပြင်နိုင်ငံရေးပါတီတွေလွတ်တော်ကိုယ်စားလှယ်တွေနဲ့ပါဝင်တင့်သူတွေအားလုံးပါဝင်ဆွေးနွေးခွင့်ရမှာဖြစ်ကြောင်းလည်းပြောပါတယ်။ဒီ power sharing တို့ resource sharing တို့ဆိုတာကအဲ့ဒါအခြေခံဥပဒေပြင်တာပဲလေ power sharing ဆိုတာဒီနှလုံးရှိကိုပေးထားတဲ့အခြေခံဥပဒေကိုဒီဆွေးနွေးပွဲတွေမှာညှိနှိုင်းရမှာပဲအဲ့ညှိနှိုင်းတာဆိုရနဲ့တက်မတော်နဲ့တန်ရန်သားတွေပဲမညှိနှိုင်းပါနဲ့လူမှုရွေးချယ်ထားတဲ့နိုင်ငံရေးပါတီတွေလူမှုရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်တွေပါပါဝင်ပြီးတော့ပါဝင်တဲ့နဲ့တည်းမှာ CSO တွေပါဝင်တဲ့နဲ့လို့ခင်ဗျားတို့ဆိုပြလဲသူတို့ပါခေါ်တိုင်ပင်ပြီးတော့မှဆွေးနွေးပါဆိုတဲ့ all inclusive ဆိုတာအဲ့ကိုပဲကျွန်တော်တို့ကဆိုလိုတာ NCA စာချုပ်လက်မှတ်ရေးထိုးပြီးရပ်ပေါင်း60အတွင်းနိုင်ငံရေးဆွေးနွေးပွဲမူပေါင်းရေးဆွဲရမှာဖြစ်ပြီးရပ်ပေါင်း90အတွင်းနိုင်ငံရေးဆွေးနွေးပွဲတွေကိုစတင်ရမှာဖြစ်တယ်လို့သိရပါတယ်ခင်ဗျား